မင်္ဂလာပါရှင်ပြီးခဲ့တဲ့2019ခုနှစ်ဩဂတ်လ25ရက်နေ့မှာရခိုင်ပြည်နယ်မြောက်ပိုင်းမှာရှိတဲ့တပ်စခန်း30ကိုဝင်ရောက်တိုက်ခိုက်ခံရပြီးတဲ့နောက်ပိုင်းမှာပဲဒီမြန်မာနိုင်ငံဟာနိုင်ငံတကာရဲ့ဖိအားမျိုးစုံကိုရင်ဆိုင်ခဲ့ရပါတယ်။အခုချိန်ကြီးလည်းအဲ့ဒီဖိအားတွေကိုရင်ဆိုင်ရဆဲဖြစ်တဲ့အတွက်ကြောင့်မလို့ဒီလိုဖိအားတွေကနေဘလို့အနည်းလမ်းနေနဲ့လွတ်မြောက်နိုင်မလဲဆိုတာတွေကိုသိဖို့အတွက်ဒီပထမဆုံးရခိုင်ကော်မရှင်မှာထဲထဲဝင်ပါဝင်လုပ်ပိုင်ခဲ့ပြီးတော့ဒီအစီအစဉ်စာကိုလည်းရေးသားတင်သွင်းခဲ့သူခေါင်းဆောင်တဦးလည်းဖြစ်ပြီးတော့တရုတ်ပြည်သူသမ္မတနိုင်ငံဆိုင်ရာUN ရဲ့ UNICEF ဌာနကိုဆိုလဲတူဦးဖြစ်လဲတာဝန်ထမ်းဆောင်ခဲ့တဲ့ဆရာမဒေါက်တာဒေါ်ရင်ရင်တွင်နဲ့တွေ့ဆုံပြီးတော့မှမင်းမြန်တင်ဆက်ပေးသွားမှာဖြစ်ပါရရှင်မင်္ဂလာပါဆရာမမင်္ဂလာပါသမီးဟုတ်ကဲ့ပါဆရာမအဲ့တော့အခုပေါ့နော်ဒီနိုင်ငံကအားလုံးသိကြတဲ့အတိုင်းပေါ့နော်ဆရာမဒါဖိအားတွေအများကြီးဟိုရင်ဆိုင်နေရတယ်ပေါ့ဆိုတော့ဆရာမလည်းဒီနိုင်ငံတကာကပဋိပက္ခနေမျိုးဒီမှာနိုင်ငံတွေမှာအများကြီးလောက်လာခဲ့တဲ့အတွေ့အကြုံတွေရှိတယ်ဆိုတော့ဒီလက်ရှိကျွန်တော်တို့နိုင်ငံကဒီပဋိဖိအားတွေကနေလွတ်မြောက်ဖို့အတွက်ဟိုဘလို့နည်းလမ်းတွေအများရှိသေးလဲပေါ့နော်လက်ရှိဒီနိုင်ငံတကာဖိအားနေလွတ်မြောက်ဖို့ဆိုလို့ရှိရင်တချို့တွေကထင်တယ်ဒီနီလာမဲရှိတယ်ပေါ့ဒီလိုအဖွဲ့တွေကိုဖိတ်ရမယ်ဒီ UNHCR ရူပါတွေနဲ့အလွတ်လွတ်အောင်အဲ့လိုမဟုတ်ပါဘူးဆရာမတော့အဲ့လိုမမြင်ဘူးအဲ့ဒါဘယ်လိုမြင်လဲဆိုတော့အစကတည်းကဒီ2016လောက်ခရဲကဒီစပြီးအကြမ်းဖက်မှုတွေဖြစ်ခရဲကကိုတို့ဘက်ကဒီဟိုမဟာဗျူဟာဆိုတာလို့တယ်အဲ့ဒါမဟာဗျူဟာကို3-4 ချက်ရှိဖို့လိုတယ်အဲဒီနေရာမှာဆရာမဘယ်သူ့ကိုပြောမလို့ဆိုတော့ယုံကြည်စိတ်ချစွာနဲ့နိုင်ငံတော်ရဲ့ခေါင်းဆောင်တွေရပေါ့လေယုံကြည်စိတ်ချစွာနဲ့ဒီအကြံပေးတွေကိုခန့်ထားတယ်အကြံပေးရောရှိတယ်ဒီဝန်ကြီးတက်ဆိုင်ရာဝန်ကြီးတွေရောရှိတယ်အဲ့ဒါဒီပုံကိုယ်တွေကလောက်ရမယ်ပေါ့လေတစ်အချက်ကဘာလို့လဲဆိုတော့ဒီနိုင်ငံတကာမီဒီယာမဟာဗျူဟာကမြန်မာနိုင်ငံမှာယခုချိန်ထိမရှိပါဘူးတလောက်တိုက်ခတ်ခံနေရတဲ့တိုင်းပြည်ကနိုင်ငံတကာ media strategy လို့ခေါ်တဲ့မဟာဗျူဟာပေါ့လေရှိကိုရှိရမယ်နိုင်ငံတကာ media ဗျူဟာဆိုတာကအဓိကအချက်3-4ချက်ကိုနိုင်ငံတကာအစည်းအဝေးတွေမှာ UN မှာရောဥပမာနိုင်ငံခေါင်းဆောင်တွေကဒီအချက်တွေပြောအခုနိုင်ငံတော်သတင်းစာတွေမှာလည်းထည့်ဒီ TV မှာလည်းထည့်နောက်တစ်ခုကလည်းဒီFacebook မှာလည်းပြောအခုကြည့်ရတာ Facebook လောက်ပဲရှိတယ်ဒီဥစော်ဒီယုံကသတင်းပြန်တာလောက်ပဲရှိတယ်နောက်တစ်ခုကလည်းဒီဟိုပါဗောသတင်းစာရှင်းလင်းပွဲတွေသတင်းတောက်တွေနဲ့ရှိတယ်အဲ့ဒါကကနနလည်းထေချာမရှင်းပြနိုင်ဘူးဆိုတော့ဒီနေရာမှာလစ်ခင်းနေတာအဓိကပြန်ကြားရေးဝန်ကြီးဌာနကပေါ့လေဟိုတို့ကဒီ media strategy ကိုထေချာโอ้ตีซောက်ရမယ်ซောက်ပြီးမှနိုင်ငံခေါင်းဆောင်တွေကတော့ဘယ်ဒီလိုလုပ်နိုင်မျိုးသူတို့တင်ပြပြီးလုပ်ကိုလုပ်ရမယ်အဲ့ဒါပထမတစ်ချက်ဒုတိယတစ်ချက်ကဒီအဲ့ဒီ media strategy ထဲမှာဘာပါလဲဆိုတော့ဒီရှင်းပြဖို့ပေါ့လေကိုတိုင်းလည်းနိုင်ငံညာသွားနေတော့နိုင်ငံညာသားတွေနဲ့ဆက်ဆံတာပဲကိုပြောတဲ့အချက်တိုင်းနိုင်ငံညာသားတွေကသဘောတူကြမှာတူမှာဒီဘင်္ဂါလီကိစ္စရခိုင်ဘင်္ဂါလီကိစ္စအမြဲမေးခံထိတယ်ဆရာမမဒါမဲ့ကိုအခုသမီးကိုပြောတဲ့အတိုင်းပရိသတ်ကိုအရင်တုန်းကလည်းပြောမှုတဲ့အတိုင်းပဲကိုပြောတာပဲကိုရက်တီချက်အချက်နဲ့အလက်နဲ့နှိုင်းရှင်ပြီးနိုင်ငံတကာဥပမာတွေနဲ့နှိုင်းရှင်ပြီးပြောတယ်ကိုပြည်တွင်းဥပမာနိုင်ငံတကာဥပမာဥမာဒီနာမည်ကိစ္စဒီရိုဟင်ဂျာလို့ကျမတို့အနေနဲ့လုံးဝအသိမှတ်မပြုတ်နိုင်ဘူးဘင်္ဂါလီပဲခေါ်တယ်ကျမတို့အနေနဲ့ဒီမွတ်စလင်အောင်မခေါ်တာကကိုမှလည်းကိုနဲ့ချစ်ခင်ရင်းနှီးတဲ့မွတ်စလင်တပည့်တွေတငယ်ချင်းတွေအများကြီးရှိတယ်တဲ့ကြုံမိဘာသာကြီးတစ်ခုလုံးကိုးကွယ်တဲ့ဘာသာကြီးတစ်ခုလုံးဒီလိုမပြောချင်ဘူးအဲ့တော့ဘင်္ဂါလီလို့ခေါ်တာအကောင်းဆုံးပဲအဲ့တော့သူတို့ရှင်းမြတယ်မင်းတို့တော့ကြည့်ပါလားမင်းတို့အင်္ဂလိပ်တွေကိုယ့်ကိုစကားပြောနေအင်္ဂလိပ်မင်းတို့ပြင်သစ်လူမျိုးကိုမင်းတို့စာရွက်စာတမ်းနေမှာမင်းတို့ French လို့ပဲခေါ်တာပဲဒီအစိုးရစာရွက်စာတမ်းနေမှာပြင်သစ်လူမျိုးကသူကိုယ်သူအဲ့လိုခေါ်တာမှမဟုတ်တာ Français လို့ခေါ်တယ်လीဆိုတော့ဒါကိုယ့်အချင်းချင်းသူတို့အချင်းချင်းခေါ်တာသူနီးတူပဲဘင်္ဂါလီတွေသူတို့စကားနဲ့သူတို့ဘာပဲခေါ်ပေါ့အဲ့ဒါတစ်ချက်ဆရာမသူတို့ရှင်းပြနိုင်ခဲ့တယ်သူတို့လက်ခံတယ်နောက်တစ်ချက်ကဒီခိုးဝင်ကိစ္စခိုးဝင်ကတော့နိုင်ငံတိုင်းရှိတယ်ငါတို့တရုတ်နယ်စပ်မှာလည်းခိုးဝင်တဲ့လူတွေရှိတယ်ခိုးဝင်ရင်ခိုးဝင်ဟုတ်တယ်လားမဟုတ်တယ်လားဆိုကိုယ်နိုင်ငံကဥပဒေနဲ့ပဲဆုံးဖြတ်ရမှာပေါ့ဆိုတော့အဆရှိတဲ့ဖြစ်မော်တမီးရဲ့အဲ့ဒါဒုတိယတစ်ချက်တတိယတစ်ချက်ကဘယ်စာချုပ်ထိုးဘယ်ပလန်ကိုဆွဲဆွဲဘယ်မဟာဗျူဟာလုံးလို့ဒီဘင်္ဂါလီတွေကိုတိုင်းရင်းသားတွေထက်
တဲ့အချက်အခွင့်ပေးအခွင့်ရေးပေးလို့မရဘူးသူတို့ပြန်လာပြီးကြိုက်တဲ့နေရာသူတို့အရင်အိမ်နေရာတွေပြန်ယူမယ်ဆိုရင်မဖြစ်နိုင်ဘူးအချမ်းမဖက်နိုင်အောင်သူတို့ထားရမယ်အဆရှိတဲ့ဖြစ်လုံခြုံရေးအရာစဉ်းစားရမယ်နေ့အချက်ကဘယ်အချက်ကိုပဲစဉ်းစားဒီဘက်ခါမှာတိုင်းရင်းသားတွေကိုရှေ့ရှုပြီးတိုင်းရင်းသားတွေရဲ့အကျိုးစီးပွားကိုပဲစဉ်းစားရမယ်လို့ယုံကြည်ပါတယ်အဲ့ဒါနံပါတ်3ချက်နံပါတ်4ချက်ကဒီ UN နေနဲ့ဒီသဘောတူညီချက်ထိုးတာဆရာမနားလဲပါလေကိုလည်းဒီလိုကိုရင်းလည်းဒီလိုလုပ်ခဲ့တော့ဒီဥပမာအင်ဒိုနီးရှားမှာဆိုအင်ဒိုနီးရှားအစိုးရရယ်ဆရာမတို့ UNICEF ရယ် UNESCO ရယ်ကလေးចောင်းសាអង្គទីအတွက်ကလေးចောင်းတက်ဖို့အတွက်ဒီကိစ္စနေနဲ့ပတ်သက်ပြီးသုံးဝင်ဆိုင်မို့လေ Tripartite Agreement လို့ခေါ်တယ်သုံးဝင်ဆိုင်ဟိုသဘောတူညီတဲ့စာချုပ်ထိုးတယ်ဒါဘာမှမဆမ်းဘူးအဲ့ဆီမဖြစ်စီနေတာကနိုင်ငံတော်အစိုးရကလုပ်မယ်ဆိုလို့ရှိရင် UN ဆိုတာတိုင်ကြုံပြီး UN ဆိုတာတခုတည်းမဟုတ်ပါဘူးဒီ Eco Soc လို့ခေါ်တဲ့စီးပွားရေးနဲ့လူမှုရေးကောင်စီအောက်မှာရှိတဲ့ UN အဖွဲ့စည်းတွေကပိုစိတ်ချပါတယ်ဥပမာကမ္ဘာ့ကျန်းမာရေးအဖွဲ့ကလေးများရမုံရေးအဖွဲ့နောက် UNICEF နောက် UNDP လည်းမဆိုးပါဘူး UNFPA အစရှိတဲ့ဖြစ်နောက်ပြီးဒီကဘာဟိုဟာပေါ့လေစာနဲ့ရိတ်ခါအဖွဲ့အစရှိတဲ့ဖြင့်သူတို့เนี่ยတွဲလုပ်ပါတွဲလုပ်ပြီးကိုယ်ခံယူချက်အတိုင်းရပ်တည်ပါ UNHCR ကိုတော့တတိနဲ့လုပ်ရမယ်ဘာကြောင့်လို့ဆိုတော့ဒီ MOU ထဲမှာဘာပါမှဆရာမတို့အနေနဲ့လည်းမသိဘူး UNHCR ဒီမြန်မာနိုင်ငံမှာတတိကောင်းတာမဟုတ်ဘူးဆိုတာဆရာမရဲရဲပြောရဲပါတယ်ဒီအရင်တော့2010နဲ့2013ရခိုင်ပဋိပက္ခတွေတော့ UNHCR ဒီရခိုင်နေနဲ့ဘင်္ဂါလီနေနဲ့ပုံပြီးတင်းမအောင်လှုပ်ဆောင်ချက်တွေရှိတယ်။ဥပမာဒီရခိုင်အမျိုးသမီးတွေနဲ့ဘင်္ဂါလီယောက်ျားလေးတွေကိုစတာစခိုင်းတာ။နောက်တစ်ချက်ကသူတို့ရုံးခန်းထဲမှာရဲတွေလိုက်လာတော့အဲ့ဒီမှာသွားပြီးဒီဘင်္ဂါလီတွေကိုဒီနိုင်ငံညာနဲ့ဆက်သွယ်ခွင့်ပေးတာ။ဒါတွေကမလုပ်သင့်ဘူးလေ။ဟုတ်ကဲ့ဆိုတော့ဟိုကိုရိုနိုင်ငံကလည်းစီရင်မွေးတည်ပြီးခက်အဆက်ဆက်ကဒီတကားပိတ်ခါတော့ဟိုဘာမှမသိတော့နိုင်ငံသားတွေအထင်ကြီးတော့ဆရာမအစတွေကပြောပါတယ်အစတွေကဒီ UNHCR ကိုထုတ်လိုက်ဖို့ကောင်းတယ်အဲ့ဒီကတည်းကအခုဒီလို repatriation လုပ်မယ်ဆိုတာဟုတ်ပြီကုညီပါဒါပေမဲ့ကိုရိုဥပဒေကိုရိုတရားဥပဒေတိုင်းကုညီပါစောစောကပြောထားတဲ့အချက်တိုင်းရင်းသားတွေရဲ့အကျိုးရှေ့ရှုရင်တော့မမောင်းလို့ထင်တယ်ဟုတ်ကဲ့ဆိုအဲ့ဒီခံယူချက်3 4ချက်ရှိတယ်မဟာဗျူဟာလို့ရဲဆိုတာအစကတည်းက2016ကတည်းကစပြီးအကောင့်ထဲပုံရမှာဟုတ်ကဲ့အလိုဆုံးကတော့မီဒီယာပဲအခုနိုင်ငံခေါင်းဆောင်တွေကိုတိုက်ခိုက်နေတာဒီမီဒီယာနဲ့မီဒီယာနဲ့ပြန်တိုက်ရမယ်ဟုတ်ကဲ့နောက်တစ်ခုကကျတော့ဒီလွတ်လပ်တဲ့အခုစုံစမ်းစစ်ဆေးကွန်ဖရင့်ဆိုပြီးတော့ပေါ့နော်သူတို့အဖွဲ့ရှိတယ်ပေါ့နော်အဲ့တော့အဲ့ဒီအဖွဲ့ကိုဖွဲ့မယ်ဆိုတော့အဲ့ဒီသူ့ရဲ့အတိတ်ပဲပေါ့သူ့ရဲ့ဒီကြာဒီအတိတ်ပဲကဘာဖြစ်နိုင်မလဲဥပမာဆိုတော့လွတ်လပ်တဲ့စုံစမ်းစစ်ဆေးဆိုတော့ဘယ်လောက်ထိလွတ်လပ်မှာလဲပေါ့နော်တို့ဟိုနိုင်ငံသားသားလည်းတယောက်လည်းပါအောင်ဆိုတော့အဲ့ဒါပြဿနာပေါ့ဟုတ်ကဲ့ဘာဖြစ်ဆိုနိုင်ငံသားပါလာတော့ဟိုဘယ်လိုလဲဆိုတာဖြစ်လာတယ်လေနိုင်ငံသားကတော့ရှင်းရှင်းပြောရင်မြန်မာပြည်အကျိုးစီးပွားတည်းပြောမှာမဟုတ်ဘူးသူကနိုင်ငံတကာစံနှုန်းနေပါရင်နဲ့ကော်ဖီအန်နံပြောသလိုကင်တုတ်မှာဟုတ်ကင်တုတ်တော့ရှင်းရှင်းပြောရင်ကိုယ့်နိုင်ငံနာဖို့ပဲရှိတယ်ဒီကိစ္စကဘလို့မှနိုင်ငံတကာစံနှုန်းကအဓိကကိုကဘာလိုက်နာမလို့ဆိုတော့ဒီဘင်္ဂါလီတွေကိုလူလူလူဆက်ဆံရမယ်။ကျမအဲ့ဒီနှိမနှိမ့်ဆက်နဲ့သူတို့ဒီတက်ကိုတိုက်ရဲကိုတိုက်ရင်တော့ချ။ဟုတ်။သူတို့ချ။ဒါမဲ့ဒီဒုက္ခသည်စခန်းမှာရှိနေတဲ့လူတွေကိုတော့အစင်တန်းနဲ့ထားပေါ့လေ။သူတို့လည်းထားရခိုင်တွေကိုလည်းထား။ဒါကတော့ဟိုကိုကအပြောလွတ်အောင်နေရမယ်။ဟုတ်ကဲ့။ဒါမဲ့ဒီစုံစမ်းစစ်ဆေးကော်မရှင်နေကော်မတီတွေဘယ်လိုပဲခေါ်ဘယ်လောက်အတိုင်းတာအထိအာဏာရှိလဲဆိုတာကတော့ဒါတော့ဟိုကိုတိုင်းပြည်က decision maker တွေခေါင်းဆောင်တွေပေါ်မူတည်တယ်လေတမီးရှင်းရှင်းပြောရင်တို့ကဘာမှဒီလွတ်တော်နဲ့အဆက်အသွယ်မှမရှိတာဟုတ်ကဲ့ဟုတ်ကဲ့ပါတယ်ပါနောက်တစ်ခုကကြတော့ဗောနော်ခုနကဒီနေရဲဆုံးခွာသွားတဲ့သူတွေပေါ့တို့ကဒီလိုဟို6သိန်းရှိတယ်ပေါ့6သိန်းဆိုရင်ကိုကကဟို6သိန်းလုံးပြန်လက်ခံရမှာလားဗောနော်ဟုတ်ဒါလုံးဝမဖြစ်နိုင်ဘူးလေဒါကိုနိုင်ငံကိုရေကိုမြေရခိုင်ပြည်ကကိုတိုင်းရင်းသားတွေဟုတ်ဆိုတော့သူတို့ပြောတိုင်းပြန်လက်ခံဆိုဒီထွက်သွားတဲ့လူတွေအဲ့လောက်ရှိလားမသိမရှိလားမသိကိုလည်းမရှိတော့မပြောနိုင်ဘာကြောင့်အဲ့လိုအလုံးပြန်လက်ခံမယ်ဆိုတာလုံးဝမဖြစ်နိုင်ပါဘူးလက်မခံသင့်ပါဘူးလက်မခံသင့်ပါဘူးဒါကိုတိုင်းပြည်ကိုကဘယ်ဘက်မှလိုက်ပြောတာလည်းမဟုတ်ဘူးကိုတ
တရားဥပဒေစည်းမျဉ်းပုံအတွင်းဆိုရင်တော့လက်ခံရရမယ်။ဒါမဲ့သူတို့ကိုစည်းစေးရမယ်ဆိုကဲအကြမ်းမြင်မယ်ပြောမယ်။ကိုကအဲ့ဒီမှာကွင်းစင်းပြီးနော်ဟိုတေချာကွင်းစင်းခဲ့တယ်။နော်အငယ်တွေဆိုကို့အောက်ကအငယ်တွေကို့ကိုကူညီပေးတဲ့အငယ်တွေဆိုပိုးတော်ကွင်းစင်းခဲ့တယ်။နော်ဘယ်နှလားလည်းမသိဘူးသူတို့ data တွေကောက်တာ။အဲ့တော့ဘင်္ဂါလီတော်တော်များများကသူတို့စကားပဲသူတို့ပြောတယ်လေ။တိုင်းသားစကားမှမပြောတာဘလို့လို့အဲ့ဒါနိုင်ငံသားကဖြစ်မလို့သူတို့တချို့တွေလည်းမနေ့တနေ့မှဝင်တာတွေရှိတာပဲအဲ့မှာရှိတယ်ဟုတ်ကဲ့ဟုတ်ကဲ့ဘလို့မှလည်းမခံနိုင်ဘူးအားလုံးတော့ဟုတ်ကဲ့ဒါပေမဲ့စီးစစ်ရမယ်တရားဥပဒေအတိုင်းပေါ့လေနော်ဟုတ်ကဲ့အဲ့ဆရာပြောတာတော့ဟိုပြောတိုင်းတော့လက်မခံနဲ့ဒါပေမဲ့ဥပဒေအတိုင်းတရားအသေးသေးချာချာစီးစစ်ပြီးတော့မှအဲ့လိုကိုလည်းပြောရဲရမယ်အတိကနိုင်ငံသားတွေကိုမပြောရဲလို့အခုဖြစ်တာဟုတ်ကဲ့ဆရာမပြောတာပဲဟုတ်ကဲ့ဥပမာတစ်ခုပေးမယ်ဆိုရင်ဟိုကျွန်းမှာထားတဲ့ออสเตรเลียโอ้ตั้วจินเนี่ยทุกข์เถิดดิอะนี่มา UN ก็บังกีมูญีอ่ะท้วงสาไหนหมอပြောတယ်လीဒါကလူမဆာမှုဘာဘူးညာဘူးเนี่ยအဲ့တော့ออสเตรเลียအနေနဲ့လဲစဉ်းစားကြည့်ဒီทุกข์เถิดတော်တော်များများอิรักတို့อัฟกานิสถานတို့อ่ะจောက်တာဗောဒါဟိုအကျမ်းဘက်သမားတွေရှိတဲ့နိုင်ငံတွေအဲ့တော့တနေ့ကျတော့သူပြောတယ်ဒီခေါင်းဆောင်တွေอ่ะออสเตรเลียခေါင်းဆောင်อ่ะကုလသမဂ္ဂငါတို့ဟိုဟာလုတ်ပါဒီဟာလုတ်ပါခိုင်းနေတာကတဲ့ออสเตรเลียလူမျိုးတစ်မျိုးလုံးစိတ်ကုန်ပြီတဲ့မခိုင်းနဲ့တော့လေရှတ်တပ်ပေါ့လေတိတိနေပေါ့လေပြောတာပဲဟုတ်ကဲ့ဆိုတော့အဲ့လောက်ကြီးတော့ရိုင်းစရာမလိုဘူးဒါပေမဲ့ပြောရမှာပဲဟုတ်ကဲ့ကျမတို့ဒါမလုံနိုင်ဘူးကျမတို့ရဲ့အချုပ်ချာအနာအဆရှိတဲ့ဖြစ်မို့ဟုတ်ကဲ့နော်ကျွန်တော်တို့မလုံနိုင်ဘူးပြောရမှာပဲဟုတ်ကဲ့ပါဆိုတော့နောက်တစ်ခါကျတော့အဲ့ဒါကိုဒီခုနကပေါ့နော်ဒီနေ့ရဲ့ဆုံခေါ်သွားတဲ့လူတွေနဲ့ပတ်သက်ပြီးတော့ပေါ့နော်ဒီအာစာဘက်ကလည်းလူချိတ်ချောက်တာရှိတယ်လို့ဒီအိနေချင်းဆိုနိုင်ငံတွေကလည်းတန်တမန်ကြီးရဟိုအတုံးချဖို့လုပ်နေကြတာရှိရပေါ့အဲ့တော့ဆိုတော့ဒီအခြေအနေကဆက်ပေါ့ဒီလိုမျိုးဒီပြန်လက်ခံမဲ့ပြန်လက်ခံဖို့အခြေအနေကဘလို့အလားအလာဆက်ဖြစ်လာနိုင်ဖို့ရှိလဲဆက်မဒါကိုပုံမူတည်တယ်လေသမီးဘာမှပြန်လက်ခံရမှာတော့ဟိုအကျွင်းမရှိအဲ့လိုလက်ခံတဲ့လက်ခံမောကိုပေါ်မူတည်တယ်နောက်တစ်ခုမမင်းနဲ့ဟိုတနေ့ကတင်နေက institute မှာဟောပြောဝဲလုပ်တာဘင်္ဂလားဒေ့ရှ်ကအကြောင်းနောက်တစ်ခုရှိတယ်သူဒီလိုဖိအားပေးနေတာသူကဒီ climate change နဲ့သူတော်တော်များများရေမြုပ်နေရေမြုပ်ဖို့ရှိတယ်အဲ့တော့နှစ်တိုင်းနှစ်တိုင်းရေပိုကြီးတယ်အဲ့တော့သူတိုင်းပြည်ကအင်မတန်လူဦးရေတိတ်သိမှုကအင်မတန်များတယ်ရခိုင်ပြည်ထက်ဆီမတို့လုတ်ခဲ့တော့ဆီမ data ကိုမှတ်မိတယ်ရခိုင်ပြည်ထက်တိတ်သီးစားပေါ့လေဒီဟိုလူဦးရေတိတ်သီးမှုကဆယ်စားပူတယ်သူကတော့ထွက်စေချင်မှာပေါ့ဟုတ်ကဲ့ရေကြီးအောင်မြင်လို့ရပေါ့ဒီခိုင်ပြေးရလဲအင်မတန်လှပတာဟုတ်ဟုတ်ဆိုတော့အဲ့တော့နောက်ဆုံးအနေနဲ့ပေါ့နော်ဆီမအခုဒီလက်ရှိဖြစ်နေတဲ့ရင်ဆိုင်နေရတဲ့အခက်အခဲတွေဖြစ်ရတွေနဲ့ပတ်သက်ပြီးဆီမအနေနဲ့ဘာများထပ်ပြီးတော့ဖြည့်စစ်ပြီးတော့ပြောချင်တာအကြံပေးချင်တာရှိသေးလဲရှင်အကြံပေးချင်တာကတော့နိုင်ငံတော်ကယုံကြည်စိတ်ချစွာနဲ့ခန့်ထားတဲ့အကြံပေးကြီးတွေဟိုအထူးအရာရှိကြီးတွေပေါ့လေသူတို့အနေနဲ့ဒီ proactive strategy လို့ခေါ်တဲ့ဒီပြဿနာကိုကိုကစပြီးကင်တွယ်တဲ့မဟာဗျူဟာဆွဲပါအဲ့ဒီမဟာဗျူဟာမှာအဓိကအရေးကြီးတာကတော့နိုင်ငံတကာမီဒီယာမဟာဗျူဟာကအရေးကြီးပါတယ်ဆီမတို့လိုဒီလိုရိုးရိုးလူတွေသွားပြောနေလို့ဘယ်တော့မှမပေါက်ရောက်ဘူးဒီ Facebook နဲ့လည်းမပေါက်ရောက်ဘူးတသွေးတဲ့တန်နဲ့ထွက်ဖို့လိုတယ်ဘဒူးနိုင်ငံညာသွားသွားခေါင်းဆောင်တွေကလည်း UN ကိုသွားပြီးကိုယ်တိုင်အချက်နဲ့အလင်းနဲ့ရှင်းပြဖို့လိုတယ်ဆရာမအဲ့ဒါပြောကြဟုတ်ကဲ့ပါဆရာမကျေးဇူးအများကြီးတင်ပါတယ်ရှင့်ရတယ်ကျေးဇူးပါဟုတ်ကဲ့